စကိုင်းတိုင်းခေဦးမြို့နယ်အတွင်းကဒေသခံပြည်သူ့ကာကွယ်ရေးအဖွဲ့စခန်းတစ်ခုကိုမနေ့ဖေဖော်ဝါရီ20ရက်နေ့ကစစ်ကောင်စီတပ်ကဝင်ရောက်စီးနင်းခဲ့ရာအဖွဲ့ခေါင်းဆောင်အပါအဝင်ပြည်သူ့ကာကွယ်ရေးအဖွဲ့ဝင်9ယောက်တေဆုံးခဲ့ပါတယ်။ခေဦးမြို့မြောက်ဖက်နှစ်မိုင်ခန့်အကွာတဲကန်ကြီးရွာအနီးမှာရှိတဲ့ဒေသခံကာကွယ်ရေးအဖွဲ့စခန်းကိုမနေ့6နာရီဝန်းကျင်လောက်မှာအင်အားရနဲ့ချီပါဝင်တဲ့စစ်သားနဲ့ပြည်သူ့ထိတွေကဝင်ရောက်စီးနင်းခဲ့တာဖြစ်ကြောင်းပြန်လည်လွတ်မြောက်လာတဲ့ကိုတော်ချက်ဖကပြောပါတယ်။ဒီတော့ပုံမှန်ဝင်ကြသူတို့မနဲ့နေမိုင်းကိုသူတို့9နာရီခွဲလောက်တယ်9နာရီလောက်ခွဲသူတို့ဆက်တာပေါ့ဆက်ပြီးတော့ကျွန်တော်တို့ဒီ6နာရီမှတင်းလောက်ကြတော့အဲ့တော့လက်ပစ်တွေဆက်ပြတော့တယ်ဒီစကားဟာဒုတိယအကြိမ်စီးနင်းခံရတာဖြစ်ပြီးပြီးခဲ့တဲ့ဇန်နဝါရီ25ရက်ပထမအကြိမ်စီးနင်းခံရစဉ်မှာပြည်သူ့ကာကွယ်ရေးအဖွဲ့ဝင်9ယောက်တေဆုံးခဲ့တယ်လို့သူကပြောပါတယ်ဒီတစ်ခေါက်ကျတော့ကျွန်တော်တို့ပို့ပြီးသွားတယ်9ယောက်ကြောက်သွားတော့ပေါ့သောသောဝင်တဲ့အဲ့တော့ဒီမှာဟိုလည်းနေနေမဖြစ်တော့ဘူးကွာသူတို့ကလည်းနေနေဖြစ်တာကွာဘုရားကဒီမှာကတော့လေဒီလိုပုံနဲ့တော့ပြီးတော့ဒီလိုတွေ့တော့တယ်သူတို့ကအဲ့ဒီဆိုတော့ကျွန်တော်တို့ကတော့သူတို့ကအသာကြီးရပြီဆိုတော့ကျွန်မအကုန်လုံးဝိုင်းပြီးတော့လိုက်ဖြစ်ကြတာပေါ့ကျွန်တော်တို့လည်းဟိုကြီးဆိုရင်ဆုံးဆိုရင်လည်းပြန်ဆန်ပြေးနေတယ်ကျွန်တော်လည်းဖြစ်ကြရတာပထမတစ်ကြိမ်ဝင်ရောက်စီးနင်းခံထားရပေမဲ့ဒေသခံရွာသူရွာသားတွေကိုအကာအကွယ်ပေးနိုင်မှုစခန်းကိုဆက်လက်အသုံးပြုနေရကနေအခုလိုထပ်မံစီးနင်းခံရတာဖြစ်ပါတယ်။စီးနင်းမှုအတွင်းမှာဒေသကာကွယ်ရေးအဖွဲ့ဘက်ကခေါင်းဆောင်တူအပါအဝင်စုစုပေါင်း9ယောက်တေဆုံးခဲ့ပါတယ်။ဒီကတော့ဘယ်လိုပြောမလဲကျွန်တော်တို့ရှိတဲ့ဒလုံးမှုတူနေနဲ့ခံပြဖို့ကြောက်လဲဟို9လောက်တော့ကျွန်တော်လည်းလုံးတယ်ကြာ။ဒါပေမဲ့ပုံမှန်လေးပြောရမယ်ဆိုလို့ရှိရင်ဒီလိုကျွန်တော်တို့ကလည်းဟိုသူတို့ကိုရှင်းပြလိုက်တဲ့အင်အားဆိုတာတကယ်တမ်းပြောရမှာမရှိဘူး။ကျွန်တော်9ဆုံးနေဖြစ်တာတော့မှလည်းဖြစ်ရလိမ့်ကျွန်တော်တို့ခံပြနေမှာဘယ်လိုဖြစ်နေလဲဆိုတော့ကျွန်တော်စဉ်းစားကြည့်ပါဦး။ဆိုပါစင်းနေမှုအတွက်မှာဒေသခံပြည်သူ့ကာကွယ်ရေးအဖွဲ့ခေါင်းဆောင်အသက်38နှစ်အရွယ်ကိုမိုးဝင်းအသက်18နှစ်အရွယ်ကိုညံလင်းအောင်အသက်22နှစ်အရွယ်ကိုရသအသက်40အရွယ်ကိုမောင်ကြီးအသက်26နှစ်အရွယ်ကိုထတ်တို့တည်ဆုံးခဲ့တာဖြစ်ပါတယ်ဒီထဲမှာ3ဦးဟာလက်နက်ကြီးဒဏ်ရာနဲ့ပွဲချင်းပြီးတည်ဆုံးခဲ့ပြီး2ဦးဟာဒဏ်ရာတွေနဲ့ဖမ်းမိပြီးမှတက်တက်ခံခဲ့ရတာဖြစ်ကြောင်းပြောပါတယ်လက်နက်ကြီးထိကဒဏ်ရာရရှိသွားတဲ့ပကပအဖွဲ့ခေါင်းဆောင်ဟာအရှင်လက်လက်ခေါင်းဖြတ်တက်ခံရတာဖြစ်တယ်လို့ကုတော်ချက်ဖကအခိုင်အမာပြောဆိုပါတယ်အရှင်လက်လက်ကမှာအရှင်လက်လက်လက်နဲ့ဒီထိပါတဲ့အချိန်မှာအဲ့ဒါကိုနောက်ကနေပြေးလိုက်လာပြီးတော့သူတို့ဓာတ်နဲ့ဖြတ်သွားတာဗျသူတို့ကဓာတ်တော့အချင်းချင်းပြောဟိုယူဆိုတော့လူမတန်တာပေါ့ဒီကိစ္စကတော့ဘုံမလုံးနေပြောရမှာဆိုလို့ရှိရင်ဘုံမြေဘုံမြေဘုံဆန်နေတော့ဘုံကဘုံကြိုးရတာမဟုတ်လို့ကျန်သွားဘုံကဘုံမချနိုင်ဘူးလေသူတို့ကဘုံဆက်တွေ့နေတော့ဘုံကမချလိုက်ရဘူးသူဒါမုန်းမဲ့တယ်ဒီဟာတရားကလာတာကဘုံကြီးပဲဘုံကတော့ခေါင်းဖြတ်ခဲ့တော့ဘုံကလည်းကြားနေရတယ်ကောင်းတခြားကူတခြားဖြစ်နေတဲ့ရုပ်လောင်းကိုတွေ့ခဲ့ရသလိုဒီကနေ့မွန်လွဲပိုင်းမှာသရုပ်ခဲကြောင်းသူကဆက်ပြောပါတယ်။အလားတူမနေ့ကပဲမြင်းမှုမြို့နယ်အတွင်းကဘလက်အီကဲပြောက်ကြားဖွဲ့ရဲ့ထုတ်လို့ရေးစကန်တစ်ခုကိုစစ်ကောင်စီတပ်ကဝင်ရောက်စီးနင်းခဲ့ရာ2ဦးသေဆုံးခဲ့ပြီးစုစုပေါင်း10ဦးဖမ်းခံခဲ့ရပါတယ်။လက်လုံတနက်အများပြားသိမ်းဆဲခံလိုက်ရပြီးစိတ်မြောင်း9လက်တနက်အရှိ40ကျော်တနက်တို့စနက်လက်အပြင်ထုတ်လို့ရေးပစ္စည်းတွေသိမ်းခံခဲ့ရတယ်လို့ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။စကန်တိုင်းတွင်းမှာရှိတဲ့ကြီးရွာတွေကိုစစ်ကြောင်းထိုးတိုက်ခိုက်နေတဲ့စစ်ကောင်စီကိုရရလက်လက်နဲ့ပြန်လည်ခုခံနေရတဲ့ဒေသခံကာကွယ်ရေးအဖွဲ့တွေဟာလက်နက်အင်အားမမြတ်တာတာကြောင့်ပြီးခဲ့တဲ့ရက်ပိုင်းအတွင်းခင်ဦးကမ်မလူထိကျိုင်းစားတဲ့ဒေသတွေမှာတနေ့တည်းအများပြားတည်ဆုံးခဲ့ရပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီ18ရက်နေ့ကဖြစ်ပွားခဲ့တဲ့ခင်ဦးမြို့နယ်မြို့တည်ရွာတိုက်ပွဲမှာဒေသခံကာကွယ်ရေးအဖွဲ့ဝင်16ယောက်တည်ဆုံးခဲ့တယ်လို့ဖေဖော်ဝါရီ4ရက်နေ့ကကမ်မလူမြို့နယ်ကုရောင်မှုရွာတိုက်ပွဲမှာလည်း16ယောက်တည်ဆုံးခဲ့ပါတယ်။ဒါကြောင့်စကိုင်းတိုင်းတွင်းမှာရှိတဲ့ဒေသခံကာကွယ်ရေးအဖွဲ့တွေအတွက်လည်းမြို့သားညီညီရေးအစိုးရအနေနဲ့လက်နက်တွေချပေးစီလိုတယ်လို့ဒေသခံကြီးရွာကာကွယ်ရေးအဖွဲ့ဝင်ကိုတော်ချက်ဖကပြောပါတယ်။ကျွန်တော်တို့ကကြတော့ဘာလို့လဲဘာလဲလို့အလဲဆိုတာဒီနိုင်ငံကြီးတို့ကာကွယ်ရေးဝန်ကြီးတို့ဘာလို့လဲတစ်ချက်တော့အဲ့ဒီနေရာကိုတစ်ချက်တော့ကျွန်တော်ကစုံစမ်းနေတယ်ကျွန်တော်သိနေတယ်အဲ့လိုမျိုးအနေထားတွေခံနေရတာစီးရီးရောလို့ကျင်စကိုင်းကလူတွေအောင်ဒီမျိုးတွေမဟုတ်ဘူး။ကျန်တဲ့လောက်နဲ့ကျွန်တော်လည်းကိုတိုင်းကြီးကိုချစ်လို့ကိုယ့်နဲ့ကိုရိတော်ကိုချစ်လို့ကျွန်တော်လည်းသာဝင်ရတယ်နော်။အဲ့ဒါကြောင့်ဒီကြားလို့ရှိရင်စေသာသိတယ်။သူတို့တွေ့ရတဲ့လည်းလည်းရသလိုရှိရင်ဘယ်မှာဖြစ်မှာသူတို့ကအခုလည်းလည်းမနာမရတော့ကျွန်တော်တို့လည်းအလကားနေနေပြီးပြင်းရတာမနေဘူး။ခိုက်တင်လို့တော့ကျွန်တော်တို့လည်းဆက်ပြီးနေကြတာပေါ့ဒါပုံမှန်လေးနေပြောရတာ။